dai mui phwa gade ga tu ni ro lu kou te kha ne lu dai mui phwa gade ga tu ni do kwe ye shi de hey ba ri ji na thu ja da ri ji na la thai lan sia ri ji na da ma mho jin ga de ha ri ji na နေပါရီလျှောက်ပြောနာနေထိုင်တာဘာတစ်ခုမှမဟုတ်ပြီးခဲ့တဲ့နှစ်ကအလူခွင့်ခန္ဓာပွဲကိုပြန်ကြည့်နေရလေမြေမျိုးမှသတိရတယ်ဟာအကောင့်စကုတ်ကူနဲ့အတွက်ခန္ဓာနေကလည်းနေလာပြီလေဒီနေ့ဆောင်ဖို့အတွက်ထူးခြားတယ်ဟာ2019 2018ဆောင်ဖို့ကတော့အထူးပဲလို့ပြောတယ် Stand for Human Rights ဒီနေ့ကဆောင်ဖို့ထပ်ပြီးပါခုနေမှာမင်းပြောပါဦး Show Standing for Human Rights လို့တော့အင်္ဂလိပ်လိုရေးထားတယ်ဟာမြန်မာလိုကတော့လူသားအလုံးအခွင့်အရေးလူငယ်များရပ်တည်ပေးလို့ဒီကဆန်ဆန်လေးဖာတာပြန်လာတာတော့တွေ့လိုက်တယ်။ဒါဆိုလူငယ်တွေရဲ့အရေးပါပုံကိုအလေးထားပြီးတော့ပေးထားတဲ့ဆောင်မှုလို့ထင်တယ်။လူငယ်တွေကအရေးပါရုံနဲ့မကဘူးဟ။လူခွင့်ရုံလဲလူငယ်တွေကနေပြီးတော့ရက်တီပေးဖို့လိုအပ်တယ်လို့သတိပေးထားတဲ့သဘောကြီးလည်းပါတယ်။လူခွင့်ရုံကိုလူငယ်တွေကသိဖို့လည်းလိုအပ်တယ်လို့လူခွင့်ရုံနဲ့ဆိုင်တဲ့လုပ်ငန်းတွေမှာလည်းလူငယ်တွေကပံ့ပိုးလုံးကင်ပေးဖို့လိုအပ်တယ်လို့ဆိုလိုတဲ့သဘောကြီးလည်းပါတယ်ဟ။အေးဟုတ်တယ်။ဟိုလူငယ်တွေကအနာဂတ်ခေါင်းဆောင်တွေဖြစ်တယ်လို့ခဏခဏပြောကြတယ်။အဲ့လိုအနာဂတ်ခေါင်းဆောင်ဖြစ်မဲ့လူငယ်တွေကဒီလူအခွင့်အရေးနဲ့ပတ်သက်တဲ့လုပ်ငန်းတွေကိုပို့ပြီးတော့တိကျွမ်းရတယ်။သူတို့တိကျွမ်းမှုပါပဲဆိုလို့ရှိရင်နောင်သူတို့ရဲ့အတွေ့အကြုံတွေပေါ့နော်။နောင်လာမဲ့အချိန်မှာသူတို့အသုံးချသွားလို့ရတာပေါ့။ကဲထားလိုက်ပါတော့။ငါတို့လာမဲ့ဒီဇင်ဘာ10ရက်နေ့မှာဘာလုပ်ကြမလဲ။ငါတို့တွေကဘယ်အခန်းဘယ်ခန္ဓာနေပြီးတော့ပါဝင်ကူညီကြမလဲဆိုတာပဲ။အခုတိုင်ပင်ကြရအောင်။အေးဟုတ်တယ်။လူငယ်တွေအဓိကထားတဲ့နှစ်ဆိုတော့လူငယ်တွေရဲ့အာရုံပိုပြီးပြကြရတာပေါ့ဘာသာချပြည့်စေဒါမှမရပါတဲ့သူများကိုခံစားရရှိညီများချင်းညီမအဖွဲ့နဲ့မိဖက်အဖွဲ့တွေစုပေါင်းပြီးတော့ပြုလုပ်မဲ့ဒီ2019ပြည်ပြည်ဆိုင်ရာလူအခွင့်အရေးခန္ဓာကိုလာရောက်တက်ကြဖို့အတွက်ဖိတ်ကြားတာပါရှင့်ဟုတ်ကဲ့ဟိုဖိတ်ကြားရင်းနဲ့ကျွန်တော်တို့သိကျင်တာတွေလည်းမေးလို့ရအောင်လာခဲ့ရခင်ဗျလူငယ်တယောက်အနေနဲ့ဘာသာရေးလွတ်လပ်ခွင့်မှာဘယ်လိုခံယူထားလဲဆိုတာကျွန်တော်တို့သိကျင်ပါတယ်ခင်ဗျလူခွင့်ရဲ့ချက်30ထဲမှာပေါ့နော်အပိုက်ဆက်ရှင်မှာပါလူတိုင်းပေါ့နော်လူလဲဆိုတာကိုယ်ခွင့်ယုံကြည်ခွင့်ရှိရမယ်ဆိုရအခွင့်အရေးတစ်ခုဖြစ်တယ်ပေါ့နော်လူသားတိုင်းနိုင်ငံသားတိုင်းမဖြစ်မနေရရှိခံစားရမယ်အခွင့်အရေးတစ်ခုဖြစ်တယ်လို့မြင်တယ်ကြောက်လန့်ခြင်းမရှိဘဲနဲ့ပေါ့နော်ကိုယ်ယုံကြည်ကိုယ်ခွင့်ခြင်းနဲ့ဒီဘာသာတရားတွေကိုလွတ်လွတ်လပ်လပ်နဲ့ကိုယ်ခွင့်ယုံကြည်ခွင့်ရရမယ်လို့ထင်ပါတယ်ကျွန်တော်တို့ဘာသာရေးလွတ်လပ်ခွင့်ဆိုရခေါင်းစဉ်အောက်မှာပေါ့နော်အာတခြားလူတွေတခြားအဖွဲ့အစည်းတွေနောက်ပြီးတခြားဘာသာတရားတွေကိုထိခိုက်မှုမရှိအောင်လည်းသတိပြုသင့်တယ်လို့လည်းမြင်ပါတယ်လူလက်ဆောင်ကိုယ်ခွင့်ယုံကြည်ခွင့်သာအပြည့်အဝရမယ်ဆိုလို့ရှင်ရင်ကျမတို့လူမျိုးရေးပြဿနာတွေဘာသာရေးပြဿနာတွေကိုထိန်းချုပ်ကန့်သတ်နိုင်မယ်ပေါ့နော်ဒါကြောင့်မို့လို့ကျမတို့ငြိမ်းချမ်းရေးဖော်ဆောင်တဲ့နေရာမှာဒီဘာသာရေးလွတ်လပ်ခွင့်ဖြစ်တဲ့လူလက်ဆောင်ကိုယ်ခွင့်ယုံကြည်ခွင့်ကအရေးကြီးတဲ့အခန်းကဏ္ဍမှာပါဝင်နေတယ်လို့မြင်ပါတယ်နောက်ပြီးတော့ဒီမြန်မာနိုင်ငံမှာပေါ့နော်လူလလဆောင်ကိုကိုယ်ယုံကြည်ခွင့်အခြေအနေလေးပေါ့အခြေအနေလေးကဘယ်လောက်တိရှိပါလဲရှင်နောက်ပြီးတော့လူငယ်တရားအနေနဲ့ရောအဲ့လိုလလဆောင်ကိုကိုယ်ယုံကြည်ခွင့်ရအောင်မျိုးဘယ်လိုမျိုးအချက်လေးတွေကိုလှောက်ဆောင်ခြင်းပါလဲရှင်မြန်မာနိုင်ငံရဲ့လက်ရှိအခြေအနေမှာတော့လလဆောင်ကိုကိုယ်ယုံကြည်ခွင့်အပြည့်အဝရမနေဘူးလို့မြင်ပါတယ်ပညာရေးပိုင်းမှာပဲဖြစ်ဖြစ်ဒါမှမဟုတ်လူမှုရေးစည်းဝါးရေးပိုင်းတွေမှာပဲဖြစ်ဖြစ်ခွဲခြားဆက်ဆံမှုတွေကိုကြုံတွေ့နေရပါတယ်ကျွန်မလူငယ်တရားအနေနဲ့လှောက်ချင်တာမျိုးဆိုရင်တော့ဒီကဏ္ဍအသေးသေးမှာပေါ့နော်ကျွန်မကမ်ပိန်းတွေ awareness တွေကိုဒီထပ်ပို့ပြီးတော့ပေါ့နော်ဒီအရက်ဖက်လူဖွဲ့စည်းတွေကလည်းဒီထပ်ပို့ပြီးတော့လှုပ်ဆောင်တင်တယ်နောက်ပြီးအစိုးရဘက်ကနေလည်းသူတို့ရဲ့ policy တွေသူတို့ရဲ့ဥပဒေတွေနဲ့အညီပေါ့နော်လူလက်ဆောင်ကိုယ်ခွင့်ယုံကြည်ခွင့်နဲ့ပတ်သက်ပြီးတော့နိုင်ငံသားတိုင်းကိုတန်တူခွင့်ရေးပေးဖို့အတွက်ပါဝင်တင်တယ်လို့ထင်ပါတယ် on the track we all in my body you know my body you can go and ask my life is a movie อ๋อมันเน้นติดอ่ะรู้ป่ะล่ะอโกแล้วป่าล่ะเว้ยป่าเลยแม้สิแหละแลมาไปยอกล่ะมาๆไม่หมองนี่สิโอ๋เว้ยตะมินน่ะใช่อ๋อเนี่ยลายไอ้เจ้านี่เปียวบ่ดินี่ลูกอขุนยีนี่มาเนเนตะเนียนี่ป่ามั้ยนี่ป่ามาบ่ป่ามาเป็นเนียเว้ยเปียวๆเฉยไม่กุญญีด้วยมั้ยเนาะอ่ะสิงย่ออาคันน่ะเพชรสาစိတ်ချပါပောက်ကူပါမယ်တို့စေမင်းငါတို့မေးတာအရင်ဖြစ်ဟုတ်မင်းဟာမော်ဒယ်လေးလုပ်တယ်အနုပညာလေးလုပ်တယ်ဆိုတော့အနုပညာကိုအသုံးချပါမ
ูกคุณยังท้องอะไรเราลูกไม่สนใจแบบลูกคุณยังสุดก็ลูกได้อารมณ์นั้นจะใส่เนี่ยฉันเอาตาอย่างผิวเมย์มาคอยชาบูจ้ามาเล่นใส่ขยิมูพามากงมาคอยชาบูก็ลองแทนดูนี่ดูไปยาบางเงินสีเด็กกูอยากคุณยังกูมีดูตัวเดียวกันมาลาบีออทเทนช์ชอบบางเงินไม่ชิบูกูอยากคงได้ขันยูนองเลยลูกบางเงินไม่ชิบูกูน่าบางทีลูกคุณยังบางทีลีลาเขามาปูบีออทที่จะได้ตีลายลูกฉันตัวก้ามยาเรมาส่วนเล่นใส่ขยิมูกูไปได้ดูเลยกูหาด้านนี้เนี่ยจีรามิวฉันเอาลูกเป็นยาลงเงินเพื่อเด็กอันยัยดูบารุมาส่วนตัวกูหาด้านนี้เนี่ยเจ้าลงเจ้าตามอยู่เลยน้าทุกคนนี่เนี่ยก็จะเราฉันเราที่ก็ทำตรีทำมีนี่ละก็ไม่ได้ส่วนตัวกูหนึ่งชาบีโอสั่งทำอยู่เลยพี่รามอยู่เลยที่ลงอยู่เลยฉันเราอันยัยจงด้วยนี่อะไรน้าทุกคนจะเราฉันเราในเงี้ยมาจะเราแต่หน้าลงอยู่เลยก็อันยัยนี่ไทยเนี่ยตัวนี่เนี่ยก็ปัตตาสกามีมาปัตตาสกาพี่เราเข้ามาตัวก็สกามาปีอะไรเลี้ยวเลี้ยดิ้งก็เลี้ยอะไรที่ลุงยูไปเจ้าตัวมาตัวพี่ว่าโอ้โหลุงแม่เชียร์ยาเสียไปเด็กบ่เนาะพี่ว่าจังหวะนู้นปัญญาลงงานสุราการนั่งงานนั่งงานตัวเลยไอ้ยังไอ้ยี่ป่าเลยที่ดูเรื่องกูที่ปัญญาปีเรื่องฮาร์เรย์ที่ปัญญาปีอ่ะนู้นปัญญาเนี่ยลูกคนยังมาหาผู้ลูกคนสุดจังหวะมีอายุป่าบ่เนาะมีอดมีคนยังคลีคนยังอะไรอย่างอาศักดิ์ก็เนาะที่ปัญญาปีลุยอะไรเพราะฉะนั้นจังหวะรุ่งยามานั่งงานมาก็นู้นปัญญาเชียนส่วนลูกตัวแม่ก็ลีซ่าจ่าเลยอาจ่าจ่าไอ้เราตัวนี้ก็เปลี่ยนสถานะคนดีลูกยาวจะทำตัวละก้าวแต่ยาวตัวละก้าวตัวพี่ตัวยาวไหนเนี่ยไอ้เรากูบอกกับเปลี่ยนคำอะไรดีลูกคนนี้พัฒนาไปอย่างที่ตัวเองเฉลี่ยดีเลยมาเองมาพี่มีกูกูแรงงานเลยตีทามไหมพี่ก็ว่าตัวเมียกูเลยที่ knowledge sharing เลยพี่น้องพี่กันไหมแล้วชีก็กูว่าหนูเป็นยังลูกอะไรวันนี้ตัวเมียก็ลุงเงี้ยมีอะไรไอ้เราลุงเงี้ยสุดแล้วลุงเงี้ยก็ลูกชายแต่จะคงอะไรมีอะไรสิเดฉันรู้บอกกันเลยตอนนี้เมียจะซื้อไปงานในพี่ก็ลูกคนนี้กูหนูเป็นยังไงโอ้ชุดออกงานนี่พี่เจ้าหน้าที่เพราะสาวปีนี่มาเลยเปล่าดูได้ดูมูก็กูลงใจแต่ยังรู้ปีนี่เจ้ามาเลยเพื่อสาวดีกว่าเขาไหมลายเอาป่าวินสุนทรภูเลยเจ้าหน้าที่เพื่อสาวมาเลยโอเคว่าสิทีนี้ด้วยสาวมูลีฮาร์โรดูได้อารมณ์คุยยี่ลุงเอ็มย่ายัดดีไปสุดอารมณ์ตัวเขาเลยเนี่ยเจ้าหน้าที่ป้าตาเตียนฮาร์โรเขาไหมสาวโบย่าไม่ก็เลยเนี่ยไงเราไม่เจ้ามาใช่ไหมถ้ามองตรงทุกคนเนี่ยที่มาตั้งส่วนลุงเอ็มย่าอามันเนี่ยยงจีจับบ่เนาะเอออะไรชิมจับไปบ้างสิดิฉันว่าเราเย่ลูกเชื่อใจปิ้งปิ้งมือเรียนนักกูเล่าในส่วนนี้บ่เนาะเรียวทบบ่ปิ้งตาไปคุณเลสิเลยบ่ฉันว่าเราไม่ได้ส่วนดูเด็กกูได้ย้อนนักกูไม่ได้ส่วนมือเยี่ยวใส่เวงสาเลยตุเรียวบ่เนาะปูปองไปรอฉันว่าเราคุณไม่ได้ส่วนดูเด็กเยี่ยงกิสาวเล่าในเรื่องลูกช้ามือเรียโอ้ถ้าว่าเราเยี่ยวปิ้งปิ้งมือเรียเล่าในนี้บ่เนาะเล่าในอาชีพบ่เนาะที่ไม่ได้ส่วนเยี่ยดิเมื่อหกพันเนี่ยบ่เนาะที่ขนาดไรมาฉันว่าเราไม่ได้ส่วนดูเด็กอิงลูชิมพี่ยังบ่เนาะเราเนี่ยโปรเซสที่มาจมารู้มันต้องสั่งตัวดีนี่เนี่ยหรออาเมนพี่เนี่ยยังจิ้มหูพี่เนี่ยบ่เนาะจมารู้ลูกสาวนี่เนี่ยลูกสาวนี่จะว่าอะไรบ่เนาะโอเคใช่ลูกคุณยี่โตจะพูดพี่บ่จวนเลยมันต้องสั่งนี่เนี่ยข้างกันนะสีป้าบงเลี้ยวว่าเปียบีบ้าสิจมารู้ลูกคุณยี่ลูกเปียวเลยขามาบ่เนาะโอ้ดีลูกคุณยี่มาเลยจมารู้ลูกด่าลงอ่ะคงได้ข้าชี้สอนเนี่ยแทนลูกคุณยี่ดิပြရှိရမယ်ပေါ့နော်အဲ့မှာဆိုလို့ရှိရင်ကျမတို့လူသားအလုံးလို့ပြောတဲ့အတွက်ကျမတို့မတန်ဆန်းသူတွေကလည်းလူသားတွေကလူဖြစ်တယ်ပေါ့အဲ့တော့ကျမတို့မတန်ဆန်းသူတွေကလည်းအဲလွတ်လပ်စွာအလုံးလုံးပိုင်ခွင့်ရှိတယ်အဲအလုံးမှာလည်းကျမတို့လွတ်လပ်စွာရွေးချယ်ပိုင်ခွင့်ရှိတယ်နောက်ပညာသင်ကြားခွင့်မှာဆိုလည်းကျမတို့ပညာသင်ကြားပိုင်ခွင့်နေရှိတယ်နောက်တစ်ခုကကျမတို့အမှုပညာဆိုလို့ရှိရင်လည်းအမှုပညာပိုင်မှာလွတ်လပ်စွာခန်းစားပိုင်ခွင့်နေရှိတယ်ပေါ့နော်အဲ့တော့ကျမတို့လူခွေးတွေနဲ့ပတ်သက်ပြီးတော့ဟိုလောက်ကန်ကြတဲ့အခါမှာလည်းကျမတို့မတန်ဆန်းသူတွေကိုလည်းဟိုဒီထည့်သွင်းစဉ်းစားဖို့ပေါ့နော်မူပါပါဝင်ပေးဖို့လိုအပ်ပါတယ်ပေါ့နော်ဟုတ်ကဲ့မြန်မာနိုင်ငံလူဦးရေနဲ့တွက်မယ်ဆိုရင်ဒီမတန်ဆွမ်းလူကြီးရပါတော့ရာဂိုင်းနှုန်းဘယ်လောက်လောက်ရှိပါသလဲရှင်အော်ပြီးတော့ဒီရာဂိုင်းနှုန်းထဲမှာလည်းလူငယ်ပေါ့နော်လူငယ်ရောဘယ်လောက်လောက်ရှိနိုင်မလဲဆိုတာလေးတော့သိနိုင်ပါလားရှင်ဟုတ်ကဲ့ကျမတို့ဒီမြန်မာနိုင်ငံရဲ့ပေါ့နော်2014ပေါ့နော်ဟိုတကောင်စီရင်ဒီအရာပေါ့နော်ကျမတို့ဒီမနိုင်ငံရေးမတဆန်းသူအရာနှစ်သမားတုံတန်းခန့်ရှိတယ်ပေါ့နော်အဲ့ဒီထဲမှာဆိုလို့ရှိရင်တော့လူငယ်တွေအနေနဲ့ဆိုရင်တော့ဟိုတော်များတော့ဟိုရှိနေတယ်ပေါ့နော်လူငယ်အချိုးစားရတော့ရှိနေတယ်ပေါ့နော်ဟိုတိကျအားဖြင့်တော့ကျမတိကျတဲ့စစ်တမ်းတွေတိထားနေတဲ့အရာမျိုးမဟုတ်တော့ပေါ့နော်ဒီကျမအနေနဲ့ဖြစ်မယ်ဆိုရင်တော့တော်များတော့ဟိုလူငယ်ဝင်းကျင်မှာပေါ့နော်ဟိုတော့ပါနေပါတယ်ဟုတ်เมียกูซึนเลซายาเมเปี่ยวเนี่ยเนาะบายลงญาตะมิโลเลยเปียวบ่าวบ่เปียวกูทีมาเลยอะเมียวนี่เมียบ่อาจารย์ผัดหมูป้าเปียวยี16เนี่ยตาหลุช้าหมูป่วยด้วยลุกดิชุบเนี่ยตี้ไอ้ใต้แม่เลยงาตะมิโลนี่นางาเนี่ยอ่ะลุกดิญาเนี่ยกูชื่อมาสุดดีมาโอ้แกเปียวบ่าวบากิซะเลยชื่อเลยลูกคุณนี่นี่ล่ะพี่เยมาพี่อะอะกูนี่ล่ะได้ไม่ได้มาอยู่สิเพชรล่ะพี่อ่ะ
เอ้หุบตาเบ้อาม่าไม่นี่ล่ะจีซันลุดดิละยังมาลุลิหุบตาเบ้แกเปียวบ่าวอาม่าบาริคุนีไปได้มั้ยล่ะเปียวบ่าวဖြည့်ဘောမဖြူရဲ့လောစေမီးတာလေးကိုလည်းအရင်ဖြည့်ဦးဒီနှစ်လူခွင့်ရင်းနေဆောင်ဘုတ်ကလူငယ်တွေနဲ့ပတ်သက်တာလေအဲ့တော့ LGBT လူငယ်တွေရဲ့မျှော်မှန်းထားတဲ့လူခွင့်ရင်းအိမ်မက်အကြောင်းပြောပြပေးပါလားမဆိုတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုလို့ရှိရင်ညီမလေးတို့ပထမမေးထားတဲ့အတိုင်းပေါ့နော် LGBT တွေရဲ့လူခွင့်ရင်းအိမ်မက်ဆိုတာမျိုးပေါ့အဲ့တော့အိမ်မက်ထဲမှာလည်းဒီဥပဒေနဲ့ပတ်သက်တာလေအမတို့တခုအနေနဲ့ပါဝင်နေပေါ့နော်မြန်မာနိုင်ငံမှာတော့ LGBT နဲ့ပတ်သက်တဲ့ဥပဒေတော့ရှိတယ်ဒါပေမဲ့ကောက်ွက်ပေးထားလားဆိုတော့မကောက်ွက်ပေးထားဘူးဆိုတော့ဒါကတော့ပုံမှန်သုံးခုနဲ့ပတ်သက်တာပေါ့နော်ဆိုတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့လေထက်တဲဝင်ဝင်လုပ်နေတာလေကိုတင်ကိုတို့ပဲဖြစ်တယ်အဲ့တော့ကိုတင်ကိုကတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့မှပို့ပြီးတော့မှသူကပြောပြနိုင်တယ်ပေါ့နော်အဲ့တော့သုံးခုနဲ့ပတ်သက်တာလေးသူပြောပြလိမ့်မယ်ပေါ့ပုံမှန်သုံးခုကတကယ်တမ်းကျတော့LGBT တွေကိုပဲပြစ်မှတ်ထားရတော့မဟုတ်ဘူးသူ့ရဲ့အတိတ်ပဲဖွင့်ဆိုချက်ကမြည်သူမဆိုယောက်ျားနဲ့ဖြစ်စေမိန်းမနဲ့ဖြစ်စေတရိษံနဲ့ဖြစ်စေဓမ္မတာနဲ့ဆန့်ကျင်လေဒီဥပဒေမြောက်ဒီပေါ့နော်ဒါပေမဲ့ရဲဒါမှမဟုတ်လို့ရှိရင်ဥပဒေအရာရှိတစ်ခုကနေပြောကျွန်တော်တို့တွေကိုပြစ်မှတ်ထားပြီးဖမ်းဆီးမယ်ဆိုလို့ရှိလို့ရှိရင်တော့ဒီဥပဒေနဲ့ကိုပဲကျွန်တော်ဘာလုပ်လဲဆိုတော့ချိန်ချောက်ပြီးတော့မှဖမ်းတယ်ဘာဖြစ်လို့လဲဆိုတော့တို့က LGBT လိင်လူချစ်သူဆိုလို့ရှိရင်ဒါဓမ္မတာနဲ့ဆန့်ကျင်တဲ့လူတွေပဲဖြစ်တယ်ဒီဥပဒေနဲ့ကိုကျွန်တော်တိုက်ရိုက်ဖမ်းလားဆိုတော့တိုက်ရိုက်ဖမ်းခြင်းမရှိဘဲနဲ့ရန်ကုန်မှာဆိုရင်ရန်ကုန် Police Act လို့ခေါ်တဲ့တတိဒီမောင်ရိတ်ခုမှုရဲ့အဥပဒေလို့လည်းကျွန်တော်တို့ပြောတယ်ဆိုတော့မောင်ရိတ်ခုမှုရဲ့အဥပဒေနဲ့ကျွန်တော်အများဆုံးကျွန်တော်တို့ဒီဖြစ်တဲ့ဒီ transgender တွေကအများဆုံးကျွန်တော်တွေအဖမ်းခံရတာတွေများတယ်ဗျနောက်ဒီဥပဒေပုံမှန်ကိုဟိုဖန်ဆီးပြီးတော့မှတရားရုံးပေါ်ရောက်တဲ့ခါကျလို့ရှိလို့ရှိရင်ရင်းပေးချက်တိုင်းတာတွေမှာရေးတဲ့ပေါ်တွေမှာဆိုလို့ရှိရင်အဲတကယ်တမ်းဒီလူတွေကိုဖမ်းတဲ့အချိန်ကည9နာရီမှာဖမ်းတယ်ဆိုလို့ရှိလို့ရှိရင်တကယ်တမ်းရေးလိုက်တာ12နာရီညတစ်ခေါင်ကျော်ဆိုတဲ့အချိန်တွေမှာအဲ့လိုမျိုးနေရေးလိုက်တဲ့ဟာတွေရှိတယ်ဆိုတော့မြန်မာပြည်မှာ LGBT နဲ့ပတ်သက်ပြီးတော့မှကာကွယ်ပေးရတဲ့ဥပဒေတွေဒဏ်မှုအခွင့်အရေးတွေရနိုင်ပြီလားလို့ပြောမယ်ဆိုလို့ရှိလို့ရှိရင်အဲကာကွယ်ပေးထားတဲ့ဥပဒေတွေလည်းကျွန်တော်တို့ရှိမနေပါဘူးဒဏ်မှုအခွင့်အရေးတွေပြောမယ်ဆိုလို့ရှိလို့ရှိရင်တော့အပေါ်ရင်ကြည့်မယ်ဆိုလို့ရှိရင်တော့ဒဏ်မှုအခွင့်အရေးရနိုင်တယ်လို့ကျွန်တော်တို့ပြောလို့ရပေမဲ့တကယ်တမ်းထဲထဲဝင်ဝင်နဲ့ကြည့်မယ်ဆိုလို့ရှိရင်တော့ရှိမနေဘူးဆိုတော့ LGBT နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဒီအိမ်မက်တွေဘာတွေရှိလဲဆိုလို့ရှိရင်ကျွန်တော်တို့ LGBT အတိုင်းဝိုင်းကတော့ကျွန်တော်တို့ဒီ LGBT အတွက်ကိုကာကွယ်ပေးတဲ့ဥပဒေတွေဖြစ်ပေါ်လာဖို့တော့ကျွန်တော်တို့အိမ်မက်ပါတယ်ဗျ Alo, alo, alo